မင်္ဂလာပါရှင်ဒီကနေ့မတ်လ30ရက်မွန်းလယ်၄နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုမဇီမာ TV ကနေထုတ်လင်းတင်ဆက်ပေးပါရမယ်ကျွန်မကတော့သတင်းတင်ဆက်သူဂျာမုံးပါ KNLA နဲ့တထုံ PDF တို့ပူးပေါင်းတိုက်ခိုက်မှုတွေမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေထိခိုက်သေးဆုံးမှုများခဲ့ပါတယ်အမှုပညာရှင်တချို့လိုက်ပါလာတဲ့မိရထားမိုင်းဆွဲခံလိုက်ရပါတယ်တင်းကြိုင်မှာကင်းဘုံဝင်နေတဲ့စစ်အုပ်စုမိုင်းဆွဲခံရပြီး3ဦးသေဆုံးသွားပါတယ်မြစ်ကြီးနားမြို့ကိုထွက်ပြေးတိမ်းရှောင်လာတဲ့လူရှာရောင်စစ်ရှောင်တချို့နေရပြန်ကြတော့မှာပါဒီသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်ကရင်မျိုးသားလူမျိုးရေးတပ်မတော် KNLA တပ်မဟာတပ်တပ်ရင်းနှင်းနဲ့တထုံပြည်သူ့ကာကွယ်ရေးအင်အားစု TPDF တပ်ဖွဲ့တို့ရဲ့ပူးပေါင်းတိုက်ခိုက်မှုတွေမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေထိခိုက်သေးဆုံးမှုများခဲ့တယ်လို့ TPDF ကဒီကနေ့သတင်းထုတ်ပြန်ပါတယ်မတ်လ28ရက်မနက်ပိုင်းမှာစစ်ကောင်စီရဲ့ဘီလင်းမျိုးမှရဲစခန်းနဲ့မြို့နယ်ထွေထွေအုပ်ချုပ်ရေးရုံးကို KNLA နဲ့ TPDF တို့တွားရောက်တိုက်ခိုက်ခဲ့တဲ့တိုက်ပွဲမှာစစ်ကောင်စီဘက်ကတအူးသေးဆုံးပြီး9ဦးထိခိုက်ဒဏ်ရာရခဲ့ပါတယ်။အဲ့ဒီနေ့ညနေပိုင်းမှာပဲဘီလင်းတိုးဂိတ်ဟောင်းနဲ့ဘီလင်းတရားမှာတက်ဆွဲထားတဲ့စစ်ကောင်စီရဲ့တပ်ဖွဲ့ဝင်တွေကိုတွားရောက်တိုက်ခိုက်တဲ့တိုက်ပွဲမှာလည်းစစ်ကောင်စီတပ်ဘက်ကတအူးသေးဆုံးပြီး9ဦးထိခိုက်ဒဏ်ရာရခဲ့တာပါ။ဒါအပြင်မနေ့ကမနက်ပိုင်းမှာလည်းတထုံမြို့နယ်ကမာဆိုင်ကွက်တက်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုတွားရောက်တိုက်ခိုက်ခဲ့ပါသေးတယ်။တိုက်ပွဲမှာစစ်ကောင်စီတပ်ဘက်က4ဦးသေဆုံးခဲ့တယ်လို့တထုံပြည်သူ့ကာကွယ်ရေးအင်အားစု TPDF ကသတင်းထုတ်ပြန်ထားပါတယ်ရှင်။မြန်မာနိုင်ငံရဲ့ပြည်တွင်းပြည်ပခရီးသွားလုပ်ငန်းမြင့်တင်ဖို့အတွက်ရှမ်းပြည်နယ်နောင်ကြိုမြို့ဘက်ရိုက်ကူရီသွားလုပ်ပြီးပြန်လာတဲ့မိရထားကဂံကောနဲ့ဆင်လန်းစုကျေးရွာကြားမှာမနေ့ကမိုင်းဆွဲတိုက်ခိုက်ခံလိုက်ရတယ်လို့ BBC ရဲ့သတင်းမှာပါရှိပါတယ်။ဒီခရီးစဉ်ကိုစစ်ကောင်စီရဲ့အစီအစဉ်ပေးမှုနဲ့လှုံ့ဆော်တာဖြစ်ပြီးပြည်တွင်းအမှုပညာရှင်တချို့လည်းလိုက်ပါခဲ့တယ်လို့သိရတာပါ။မနေ့ကညနေ၄နာရီလောက်မှာအဲ့ဒီမိရထားမိုင်းဆွဲခံရတာပါယထာပေါ်လိုက်ပါလာတဲ့ဝန်တန်းတွေနဲ့အမှုပညာရှင်တွေကတော့ထိခိုက်ဒဏ်ရာမရဘူးလို့ပြောပါတယ်ဒါပေမဲ့လည်းဒီလုပ်ရဟာဒီမိုကရေစီစနစ်ကိုအခြေခံတဲ့ပြည်ထောင်စုတည်ဆောက်နိုင်ဖို့အတွက်အထောက်အကူမပြုတဲ့အဖြတ်အမောက်လုပ်ငန်းဖြစ်တာကြောင့်အကြမ်းဖက်မှုလို့စစ်ကောင်စီရဲ့သတင်းမီဒီယာကောင်စီကဒီကနေ့မှထုတ်ပြန်လာပါတယ်ဒါအပြင်မြန်မာနိုင်ငံဂီတအစီအယုံဘဟုရောမြန်မာနိုင်ငံဟာသပညာရှင်များအစီအယုံကပါဒါကိုအကြမ်းဖက်တိုက်ခိုက်တယ်လို့ဆိုပြီးအပြင်းထန်ပစ်တင်ရှုံချတဲ့အကြောင်းစစ်ကောင်စီသတင်းစာတွေမှာသဘောထားထုတ်ပြန်ထားပါတယ်။ဒီမိရထားပေါ်မှာစစ်ကောင်စီထောက်ခံသူအမှုပညာရှင်တချို့လိုက်ပါခဲ့ကြတယ်လို့ဒေသခြေဆိုင်မီဒီယာတွေမှာဖော်ပြထားတာပါ။ဒီဖြစ်စဉ်နဲ့ပတ်သက်လို့ဘဲဖွဲ့စည်းကလှုံ့ဆော်ခဲ့တယ်ဆိုတာကိုတော့တိကျအတိမပြုနိုင်သေးပါဘူးရှင်။စကိုင်းတိုင်းမြောင်မြို့နယ်မယိုကုန်းကျေးရွာကြားကတင်းကြိုင်မှာကင်းဘုံဝင်နေတဲ့စစ်ကောင်စီတပ်သားတွေကိုဒေသခံပြည်သူကာကွယ်ရေးတပ်ဖွဲ့တွေကမိုင်းဆွဲတိုက်ခိုက်ခဲ့ပါတယ်။3ဦးသေဆုံးပြီး5ဦးလောက်ဒဏ်ရာရခဲ့တယ်လို့မြောင်မြွနဲ့ TGR ပြည်သူ့ကာကွယ်ရေးတပ်ဖွဲ့စီကသိရပါတယ်။ပြီးခဲ့တဲ့မတ်လ26ရက်ည8နာရီဝန်းကျင်ကသတင်းရတာကြောင့်တင်းကြိုင်မှာကင်းဘုံဝုတ်ပေါ်လာတဲ့စစ်သားတွေကိုမိုင်းဆွဲခဲ့တာဖြစ်တယ်လို့မြောင်မြွနဲ့ TGR ပြည်သူ့ကာကွယ်ရေးတပ်တာဝန်ခံဘိုးတိုက်ကကမြေလက်အတန်းသတင်းဌာနကိုပြောပါရတယ်။စစ်ကောင်စီတပ်ဖွဲ့ကမီးလေးတွေနဲ့လာတာကိုအဲ့ဒီနားမှာကင်းဘုံချထားတဲ့အဖွဲ့ကလှမ်းအကြောင်းကြားတာနဲ့ကျွန်တော်တို့မိုင်းအဖွဲ့ကမိုင်းဆွဲပြီးတိုက်ခဲ့တာပေါ့ကျွန်တော်တို့သိတာကတော့မြို့တွေကနေထွက်လာတာအယောက်20လောက်ပါကျွန်တော်တို့အဝေးထိန်းနဲ့မိုင်းနှလုံးခွဲခဲ့ပါတယ်လို့ဗိုလ်တိုက်ကကပြောတာပါဒေသခံမဟာမိတ် PDF 6ဖွဲ့ပူးပေါင်းပြီးမိုင်းဆွဲလိုက်တဲ့ဒီဖြစ်စဉ်မှာစစ်ကောင်စီတပ်ဖွဲ့ဝင်3ဦးမတ်လ28ရက်မှာတေဆုံးပြီး5ဦးကတော့ဒဏ်ရာရခဲ့တယ်လို့စုံစမ်းသိရှိရပါတယ်ရှင်တိုက်ပွဲတွေကြောင့်တလကျော်နေပါမြကြီးနားမြို့မှာတင်းရှောင်နေကြတဲ့ပူတောင်မြို့နယ်လုံရှာရောင်ကျေးရွာကစစ်ရှောင်ပြည်သူတချို့ဧပြီလ3ပိုင်းကစပြီးနေရပြန်မယ်လို့သိရပါတယ်လက်ရှိအချိန်မှာကျေးရွာရင်တိုက်ပွဲတွေငြိမ်သက်နေတာပါဒါကြောင့်သက်ဆိုင်ရာလူကြီးတွေကလည်းစစ်ရှောင်ပြည်သူတွေနေရက်ပြန်လာရေးအတွက်စစ်ကောင်စီနဲ့ညှိနှိုင်းပေးနေတယ်လို့ပြောတာကြောင့်ဒေသခံတချို့နေရက်ပြန်ရတာလို့စစ်ရှောင်တာဝန်ခံတဦးက The 74 Media ကိုပြောပါရယ်နေရက်ပြန်မဲ့စစ်ရှောင်ဒေသခံတချို့ကိုကချင်နှစ်ချင်းခရိယံအဖွဲ့ချုပ် KBC ကခရီးစရိတ်တွေတာဝန်ယူပြီးနေရက်ပို့ဆောင်ပေးမှာဖြစ်ကြောင်းလည်းသူကပြောပြပါရယ်ဧပြီလကဆက်လို့လေယာဉ်လုပ်ငန်းတွေလုပ်ကင်ရတော့မှာဖြစ်တဲ့အတွက်နေရက်ပြန်ဖို့ဆုံးဖြတ်ရတာဖြစ်တဲ့အကြောင်းအမည်မဖော်လိုသူစစ်ဆောင်မျိုးသမီးတဦးကပြောပါတယ်နောက်ထပ်စစ်ဆောင်တဦးကလည်းတိုက်ပွဲအခြေအနေကိုစောင့်ကြည့်ပြီးအခုထက်အခြေအနေကောင်းလာရင်နေရက်ပြန်မယ်လို့ဆိုပါတယ်မြစ်ကြီးနားမြို့ပေါ်ရောက်နေတဲ့လွန်ရှာရံစစ်ဆောင်အိမ်တော်စုကစုစုပေါင်း300ကျော်နဲ့လူဦးရေ1000ကျော်လောက်ရှိတာပါလွန်ရှာရံကျေးရွာနားမှာရှိတဲ့စွန်ပီယံကျေးရွာနဲ့အင်းစင်းရောင်ကျေးရွာကစစ်ဆောင်ဒေသခံ300လောက်ကလည်းတပ်ဆိုင်ရာလူကြီးတွေရဲ့ဥဆောင်ကူညီမှုနဲ့မတ်လ22ရက်နေ့လောက်ကနေရက်ပြန်နိုင်ခဲ့ပြီလို့သိရပါတယ်ရှင်မဇိမာရဲ့တရင်တွေကိုနေ့စဉ်စောင့်မျှော်ကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ပြည်သူအားလုံးဒီဆက်အနာသိမှုကနေအများဆုံးလွတ်မြောက်ကြပါစေရှင်